ဆရာတော်ဘုရားကျွလူလာပြီဖြစ်တဲ့အတွက်ညီညာဖျားဖျားမေတ္တာများပို့တာလိုက်ကြရအောင်ဆရာတော်ဘုရားကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲဖျားချမ်းသာစွာဖြင့် ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေ ကိုယ်ဆင်းရဲကင်းပါစေဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေ ကိုယ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲဖျားချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်သတ္တရာ ရှိပါစေဆရာတော်သတ္တရာကျိုးရှိပါစေဆရာတော်သတ္တရာကျိုးရှိပါစေသာဓုသာဓုသာဓု မမေဆရာတိရဇင်ပေါင်းတို့ခမကျေးဇူးတော်ရှင်အေကမဟာပဏိတဘုဂုတ်ဆရာတော်ဘုရားကြီးဤဥပနိတယခန္တပိတာဖြစ်တော်မူတာဘုဂုတ်မန္တလေးမုံရွာမှုဆယ်ရန်ကုန်တောင်တာနေပြီတော်ပြင်ဦးလွင်သမာဓိဘုဂုတ်ရိတ်တာကြောင့်တည်းကြီးများဤဦးစီးပရဏနာယကကျုံနိုင်ငံတော်မဟာကမ္မထာနာစရိယမဟာဓမ္မကတိကဘုဇနဟိတတရ ပြင်းပြပါသာသနာပြုဆရာတော်ဗျာညီညာဖျားဖျားကတော့လိုက်ကြပါဦးစုခင်ဗျာဩကာတာဩကာတာဩကာယကဝစီကမနောကသဝရခတိနအပြစ်တုကို ပြောင်းပါစေခြင်းအကျုံကပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အားဘုရားယတနာတရားယတနာသံဃာယတနာယတနာမြတ်သုံးပါးတို့နှင့်မိဘဆရာသမားတို့အား ယုတိမြန်လဆုံးမွေရှိခဘူးသာဘုမြောင်းမာရှကရဝိုင်ရှင်ဖယားကရရသောကောင်းမှုကစေတနာတို့ကြောင့်တပိတော်တို့အာထုတ်ဆဲပြတော်ဝိပဒနာဉာဏ်တိလင်မြန်စွာမဉ္ဇဉ်တို့ ကျေးဇူးပြုရေးနိဗ္ဗာန်တို့မြတ်မောက်ပြုရပါလို့ဤအရှင်ဘုရားဆင်း
pepyapta. Chandago yasam dabedo. Payam yasam yadana. Tayam yasam yadana. Tangam yasam yadana. Iyaranam yadoma nidagavasya daki chesushen yadamudha. Arahanda desu moko seyado peya jinyano ayimanyue. Yagum yamaushi tangara shimyado ii tanga gongu ayong pyuleye. Shugo puza bumya manli yagra jayado puza wada dake sapana magarwa kudu gan sedana. Tata benya variyaru jiyao mimiro alo shiya dao ta abaseya miyano ato. Toga gadeinu ichuya nyeya deya vyato naibandu lagao. Tathau ngaya gile tatu ichuya nyeya deya vyato naibandu lagao. Mimiro chunza se pwamya se ato se vyatotana dila tametha vipadana nyandi liyemya swamme nyandu chesu pyuywe naibhandu miyamao pyunai jyati pshitya se. Hambande Titarane Nataha Athenga Thambana Gata Upadatha Dila Thammadiyami Idame Pongya Adhavakaya Vahahotu Imman Pongyabhaga Tavadadana Pazema Pitarane Nadaha Athenga Thambana Gada Upodata Paramata Dila Thamman Daruga Gada Va Apamadena Tambadita. Siyarashintu miyabhya, numara nagambhyula peya chinsithin, samyakumbhyubhaya yodeswa shauta badishimbhya. Kwelandu paginji umyaswa jiduye migenji todadha nwaya mutalaya ingalan nainga Swansi Myoma Janyedu Midadu Myama Vinayarandhi Vidongama Dainu Rangwe Se Dainje Nidhanyayama Adadana Dhamma Bhaima Madhi Lurangwe Se Dainje Dhamma Buddha Lurangwe Nga Dainje Sudhu Bhang Lurangwe Nase Nga Dainje Lurang Saka Binaymaya Lidha Swa Pecha Apare Siyaroye Kapiya Karakabhi Dhamma Randhi Dadana Nuga Banayimu Usumu Aoma Samya Binaymaya Lidha Swa Pecha Apare Ikamukhan Sedanati Pesadita Bodhinyai Ajita Athaupandi Chepa Sedati Taru Taru Tadu, tadu, tadu. Salayu dhammu myune dhammarandhi nipadha bhanayi dhema Kula bhai nathau nasa nakunne dhva lujyam uye
ဒီနေ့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 ဒ
Ikamukha Siranati Tesatika Bodhinyai Ajita Athaupandi Kipasitati Tadu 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 ဆလာယေရှိပိသာမြို့နယ်ဓမ္မရသင်ဒီပတ္တဗန္ဒာယေသင်မှာကုလပိုင်း2021ခုနှစ်အတွက်အလူရှင်ဦးရေတရားဥဒ္ဓမ္မလူခံရရှိငွေ၃သိန်း900000လူဒန်းစက္ကပ်ပေးနိုင်မှရန်လေးသားစွာဖိတ်ကြားပါရယ်ဆေဒနာတိ သေသာတေသောဘောဓိညာဤအာจิตောအထောက်ပံ့သည်ဖြစ်ပါစေတည်းသာဓုသာဓုသာဓုဆရာတော်ရှင်သူမြတ်ဗျာနှုမောဒနာကုန်ပြုလာပေးရခြင်းနဲ့လူငွေဆက်ကခြင်းစီစဉ် အောင်မြေစာပြီးဆုံးမိဖြစ်ပါကြောင်းယုသေးစွာလျှောက်ထားပါသည်ရှင်သူမြတ်ဗျာမိုက်လိုက်ပိတ်ထားခန္တရားဆရာအောင်တရားနှလုံးသွင်းခြင်းတရားပဲအာယုကြံ ယနေ့သာသနာတော်နှစ်2566ခုနှစ်မြန်မာရွေးဝဟကောစာတက်ကြရ1384ခုနှစ်တရဲကျွလဆန်းစနေယနေ့ခရစ်နှစ်2022ခုနှစ်အောက်တိုဘာလ6ရက်ကျတာပတိနေ့ ရန်ကုန်တိုင်းဒေသကြီးလေကူးမြို့နယ်တာယာကုန်းအုပ်စုပရဲကောကြီးရွာရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်းတင်းမြင်ဆောင်တိဓမ္မရန်တီမောကောရေတာကျောင်းတိုက်ကြီးအတွင်း၌စီရင်ကျမပြုလုပ်အပ်သောပထမအကြိမ်ဝါတွင်ကာလတန်ဃာတော်များဆိုင်ရာဘက်ဆောင်သာသနာပြုစွမ်းရည်မြင့်ရတရာဓမ္မတန်တန်းနှင့်20တကြိမ်မြောက် ဓမ္မရန်တီမောကဝိပဿနာ10ရက်အတိတ်ထံအလုတ်တဲ့အလုတ်ပြီးအထူးတရားစခန်းပွင့်ကြီးဤခொနရက်မြောက်တော်နေ့ဤခொနရက်မြောက်တော်နေ့အဖို့တွင်ဖရာမရှိသောသံဃာတော်အရှင်မြတ်တို့နှင့်တကွာတရားဝင်တရားနာတရားထိုင်တရားအားထုတ်တော်မူကြပေကုန်သောယောဂီသူတော်ရှင် 900ချုံတို့ရဲ့သီလတမာတိပညာသိက္ခာ3ရဲ့အချင်းမြတ်ဂုံတို့ကိုအာယုံပြုပြီးတော့အာယုံစွာအာဟာရများဖြင့်သရာပြုပွင့်ဉာဏ်ရှိပြေကလာရောက်ဆက်ကလူတန်းကြတဲ့သရာကျလင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ဖခင်ကြီးဦးမြဤမိခင်ကြီးဒွန်ရင်မေတ္တာကိုတက်နိုင်ကုကြည်မို့တို့အာယေဆူ၍ ကျန်ရည်သူမေတ္တာစုများကနေပြီးတော့မှအာယုံစွမ်းအလှူတော်အပြင်ကျန်9သိန်းတို့ကိုလူတန်းစက္ကပ်ပူဇော်တမှုပြုကြပါတယ်။တပန်နဘက်သောမိဘများဥဒိတာပန်းစင်ကျေးဇူးဆတ်တော်အပြင်ဥတင်ထွန်းလင်းဤ50နှစ်ပြည့်ရွှေတုမွေးနှစ်မင်္ဂလာနေ့ဥထွန်မင်းခိုင်ဦး56ခုနှစ်ပြည့်မွေးနှစ်မင်္ဂလာအကြောင်းပြုပြီးတော့ဒနဝေ လက်ဖက်ပဲချုပ်ပွေယုံမိသားစုဘယင်နောင်မယံကုန်မြို့နယ်ကနေပြီးတော့တဏိတာစွန်းအလှူတော်အဖြစ်နဝကမ္မ75သိန်းနဲ့အတူ
ဒီဆောင်ရရှိတော်ဝိနည်းရံဒီဝိတုံကမှာတိန်တော်ကြီးဖြစ်မြောက်ရေးအတွက်မာတိအလူတော်ငွေချက်3000ဆုစုပေါင်း1100ဆက်ကပူဇော်တမှုပြုကြပါတယ်။တပန်ကွယ်လွန်သူဖခင်ကြီးဦးမြတ်စွာအားရည်စွေ၍လက်ရှိပြည်တော်အနန္တခိုင်ဝင်ကျေးဇူးရှင် မိခင်ကြီးဒေါ်သက်သက်နွယ်အားဦးထိပ်တာပန်းစင်ကျေးဇူးစတော်အားဖြင့်အင်္ဂလန်နိုင်ငံဆွမ်းစီမြို့မှာမိသားစုများကနေပြီးတော့ဣဓမ္မရာဇီမဂုတ်ရိတာကျောင်းတက်ကျေးတွင်တိဆောက်လျက်ရှိသောဝိနည်းရာဇီဝိတုံကမှာ သမဘူဇာအနေဖြင့်နဝကမ္မလူတော်ငွေ75သိန်းစုစုပေါင်း75သိန်းတို့ကိုတဟတိကဒါနမြတ်သရာပြုပွင့်ဉာဏ်ရှိပြေလို့လှူဒန်းဆက်ကပူဇော်တမှုပြုကြပါတယ်။ဓမ္မရန်ကုန်တိုင်းဒေသကြီးနယ်လုံးဆိုင်ရာဓမ္မရန်သည်နိဗ္ဗာန်ကုသလဌာနသာသနာပစ္စယနှုတ်ကဟလာစီပစ္စည်းလေးပါးထောက်ပံ့ရေးအလှူတော်အတင်းကြီး၏ အသင်းစိတ်ဖြစ်သောတာမွေမြွတ်နယ်ဓမ္မရန်သည်နိဗ္ဗာန်ဘန္တာ၏အသင်းထောက်များကနေပြီးတော့2024ခုနှစ်စက်တင်ဘာလ၏အလှူရှင်ဦးရေ465ဦးထံမှအလှူတော်ငွေစုစုပေါင်း25သိန်း6000ကျပ်တို့ကိုတဟတိကဒါနမြတ်သရာပြုပွင့်ဉာဏ်ရှိပြေလို့လွတ်တန်းဆက်ကပူဇော်တမှုပြုကြပါတယ်။တပန်ရှိပြည်သားမြွတ်နယ် ဓမ္မရန်သည်နိဗ္ဗာန်ကုသလဌာနဘာနာ၏အသင်းထောက်များကနေပြီးတော့2029ခုနှစ်စက်တင်ဘာလ၏အလှူရှင်ဦးရေတရားဦးထံမှအလှူတော်ငွေစုစုပေါင်း3သိန်း9000ကျပ်တို့ကိုတဟတိကဒါနမြတ်သရာပြုပွင့်ဉာဏ်ရှိပြေလို့လွတ်တန်းဆက်ကပူဇော်တမှုပြုကြပါတယ်။အတန်ပါအလှူရှင်ကြီးများနဲ့တကွာယနေ့ရဝေတိတိမှတရားနာတရားတိုင်းကြတော်မူကြတဲ့ တဏ္ဍာတံဃာတော်အရှင်သူမြတ်များနဲ့တကွာယောဂီသူတော်ဆင်များအွန်လိုင်းကနေပြီးတော့တရားနာယူကြည်ညိုသရာပွားများလျက်ရှိကြပေကုန်သောပြည်တွင်ပြပယောဂီသူတော်ဆင်အလုံးတို့အားဘုန်းကြီးများခြေဆုဆတ်ဟောကြားရမည်တရားကတော့နိဒါနဝကတန်ယုတ်ပါဠိတော်ပရိစ္ဆသမုပ္ပါဒခန်းနှင့်သစ္စာတန်ယုတ်ပါဠိတော် ခန္ဓာဝကတန်ယုတ်ပါဠိတော်နှင့်ဓမ္မသင်္ကနီပါဠိတော်ဝိသုဒ္ဓိမေအထက်ကရာနှင့်မဟာတိကမဟာတတိပဋ္ဌံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောဘောဇင်ခုနှစ်ပါးရှုမှတ်ပွားအလုတ်တင်တရားတော်ဤတရားတော်ကြီးကို မောဇာသိမ့်မနာကြာကြသိမ့်မိတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်တာတပင်ညုံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်အာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညဉ္ညာဖျားဖျားခရောလိုက်ကြပါအောင်စုနမောတတမဂဝါတော် ရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ချက်ကျေးဇူးတော်အရှင်အရဟံတဟတဆုဖြစ်တော်မူသောမောဂုဆရာတော်ဖျားကြည်ညံတော်ကိုဥထိမ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဖျားကြီးရေတာတီကုံးတော်မူခဲ့သောမူလနှစ်ပြားအစလာသည့်
Paraisa Tamaupa Lenga Ne Awaisa Ne Tanna Ayenga Asalati Paraisa Tamaupa Lenga Rukhu Nyinya Pshabya Yoba Bhusa Bhi Tayawe Salai Chaya Aung Mula Nabya Tesa Naku Tumma asa naya mula Vodawa ne kala domya Chaya nasa ishe dwego Alwa chama tise ade Kandrama la chambi Aweza ne Nāyengā Ubhādā Tājāo Yau Nāmbā Abhe Mā Myo Myo Mā Abhe Abhe Mā Bhyā Abhā Bhā Phyā Bhyā Nī Alayā Yamadachya Sadinyaga ญาณดาอิริยาบถเพียงสิทธิ์ชันนาโลทายบิหอจาละตันดอเตยธรรมะเมียกูอายุนะวะสิทธิ์มตวะเวสะเลนนายุมัตตานัยชาบาบิโตอาหลงโยคีอปองตุรากองตุดิกูโยคีโนนาจายะละตันดอ ဘောဇင်တရားဆိုတာကအဓိကအဖြစ်ဟိုဂိလာနာဖြစ်နေတဲ့ပုံကိုယ်တွေကိုအများဆုံးဒါချင်းမြောက်ပေးတဲ့တရားလို့ဒီလိုဆိုရလိမ့်မယ်နော်အဲ့တော့ဘောဇင်တရားခုနှစ်ပါးတဲ့ဟိုဒီတရားတော်ကြီးဘလောက်ထိကောင်းတယ်လဲတနည်း ဒီတရားတော်ကြီးပေါ်မှာဘုရားရှင်ကိုရောင်မြတ်ဘလောက်ထိအလေးထားတယ်လဲဆိုရင်ဘုရားရှင်ကိုရောင်မြတ်ကြီးကိုတော်တိုင်ဧကရာဓမ္မရာစာပိကိလညေနာပိပိလိတောသုံးဓာတိရေနတန်ယဝဘနာပိတဝနာတတရံ ဘုရားရှင်ကိုယ်တော်မြတ်ကြီးမှာအခါတစ်ပါးပေါ့ကိလညနာပိပိလိတောယောဂဝေဒနာတွေရဲ့ဖြစ်စီနှိမ့်ဆက်ခြင်းကိုခံရခံရမှာပေါ့ယောဂီတို့ဘုံဘုံတို့ရဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးမှာလဲခန္ဓာဘဏ္ဍပါဘယ်လိုပင်ဘုံတော်အနန္တကံတော်အနန္တညံတော်အနန္တ စัจ자ဝလကဝမြေမုတ်ဖြံပြန့်ကျုံမြတ်တကောတော်အနန္တနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားပင်ဖြစ်လင့်ကစားခန္ဓာရှိရင်ခန္ဓာရဲ့လမ်းစဉ်တော့မလ่ายောက်လာလ่ายရလားအခန္ဓာကတော့ဘုန်းရှင်ကံရှင်ကြီးမို့ မြတ်စွာဘုရားမို့မနှိမ့်ဆက်တော့ပါဘူးလို့များသူအဲ့လိုရှိလားဒါကြောင့်မဖောက်မပြန့်မှန်ကန်တိမှန်ဂုံတကပရမတ်ဟုခေါ်တဲ့အဲ့တော့ပရမတ်ရဲ့ပင်ကိုယ်သဘောကတော့
Poku data tana kala achengu yulia bido Mianna light de tonsan Mishivu Tugara tulo mabe O miaswa vea mulu mura babu manara babu matira babu lumia kanaga elusila O bono nanda kando nanda nyando ananda mo Amanese do babu อัลลุมิวาสีลาถ้าจะปรมัตถะเทศสารนิยาไดมัยอิเดตาไดมัยอิปกุไดมัยอิกาลาไดมัยอิปกุเดตากาลาฐานะကိုရွေ့လျားပြီးတော့ปรมัตถะတရားတွေဟာပြောင်းလဲသွားတယ်လို့ထုံးစံမရှိဘူးဒါကြောင့်မပေါ့မပြန်မှန်ကန်တိမှန်ဂုံတကပရမတ်ဟု ပရမဂတုလုတုလုမှာပဲအဲ့တော့ပရမတ်ရဲ့မူပိုင်ဟာဘာလဲမေးဖြစ်ဖြစ်ပေါ့ဒါကြောင့်ဖြစ်ဖြစ်ဆိုတာပရမတ်ရဲ့မူပိုင်ပဲအဲ့တော့ဘုရားမှာလည်းလေခန္ဓာရဲ့လို့ရှိတော့ခန္ဓာရဲ့နှိစ္စချက်ကိုမြတ်စွာဘုရားလည်းမခံရအောင်လားခံရလားအဲ့တော့ယောဂဝိရဏာတွေပြည့်စည်နှိစ္စလာတော့ အရှင်သာရိပုတ္တရာရဲ့ညီအလတ်အရှင်ဆုံးသားဆိုတာရှိတယ်။အဲ့ဒါတွေအရှင်ဆုံးသားကလည်းရဟန္တာပုဂ္ဂိုလ်ပဲလေနော်။အဲ့တော့ခြေသားဆုံးသားကြီးလာပါဦးကွယ်။ငါဘုရားရှင်ကိုရောမြတ်ကြီးကိုယောဂဝေဒနာတွေကဖြစ်စီနှိမ့်ဆက်နေပြီ။ခန္ဓာရှိတော့ဘာလို့ခံရလဲ။အော်ယောဂီတို့ဘုံဘုံတို့မှာ နှိစ္စတာမဟုတ်ဘူးနော်ဖယားရှင်ကိုရောမြတ်ကြီးကိုလည်းခန္ဓာကဘာလို့မှာလဲအာအဲ့ဒါလေးကိုညံတဲ့မှာနှလုံးသွင်းပြီးတော့ဩအခုလို့အိယဖြာကပ်ဖြစ်ရတယ်နားတယ်ထုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဆိုတာယောဂဝေဒနာဆိုတာငါတယောက်တည်းဖြစ်နေတဲ့အဖြစ်မှာမဟုတ်ပဲ ငါကိုငါပိုင်နဲ့ငါဆန္ဒနဲ့ငါဆိုရင်တော့ဒီယောဂဝေဒနာတွေဟာဘာမှဖြစ်เสียအကြောင်းမဟုတ်ဘူးပေါ့။အခုငါကိုငါလဲမပိုင်မဲငါတသက်လုံးကငါလူထင်ခဲ့သမျှတွေဟာဘာမှမဟုတ်ပါလား။ငါရှာခဲ့တဲ့ရွှေတွေငါရှာခဲ့တဲ့ငွေတွေငါရှာခဲ့တဲ့ယာတူတွေငါထန်ခဲ့တဲ့အာဏာတွေပါဝါတွေမန်တွေ ငါတိစောက်ထားကြတဲ့တိုက်တွေဝင်နေချန်နေကားတွေငါရဲ့ယောဂဝေဒနာကိုဘာမှလုံမပေးနိုင်ပါလားယောဂမဖြစ်အောင်လဲမတားမြစ်နိုင်ပါလားမနှိမ့်ဆက်နိုင်အောင်လဲမကန့်ကွက်နိုင်ပါလားအော်ဒါတွေဟာတကယ်တော့ဘာမှမဟုတ်ပါလားငါကိုယ်တိုင်ကြည်စမ်းငါကိုယ်ငါလို့ထင်ထားတာတောင်မှငါမနာပါလို့ငါကဆိုငါဆိုမရနာကြရ အနတ္တခန္ဓာကိုအော်ဒါလေးကိုကြည့်ခြင်းအပြင်ငါဆိုတာမဟုတ်ပါလားတကယ်တော့ငါ့ကိုငါပိုင်နေဆိုရင်ငါသဘောအတိုင်းဖြစ်ရမှာပေါ့ငါသဘောအတိုင်းကတော့မနာပါစေနဲ့မအောက်ပါစေနဲ့ယောဂမဖြစ်ပါစေနဲ့အသက်ရှင်ပါစေအနာကင်းပါစေဒါငါရဲ့စံတာပဲဒါပေမဲ့ ခန္ဓာကြီးကငါ့ဆန္ဒကိုမလိုက်ပါလားဟာဒါဖြင့်ငါဆိုတာအထင်မြတ်တက်တက်ပဲတကယ်တော့ခန္ဓာဟာခန္ဓာပဲငါဆိုတဲ့စကလုံးနဲ့ဘာဆိုင်တာမှတ်လို့သူ့အလုပ်သူလုပ်နေတာပါလားသူ့အလုပ်သူလုပ်နေတာပါလားသူဆိုတာဘာတူလဲခန္ဓာဟော ခန္ဓာကတုတ်လုတ်တုတ်လုတ်နေတာဟုတ်ကဲ့လားအဲ့တော့ခန္ဓာကြီးကတုတ်လုတ်တုတ်လုတ်ပြီးတော့နှိမ့်ဆက်တယ်နှိမ့်ဆက်တော့ဘုရားရှင်ကိုရောမြတ်ကြီးလေရှင်ဆုံးနာရေးလာပါဦးကိုယ်ငါဘုရားရှင်ကိုရောမြတ်ကြီးဟာဒီခန္ဓာကြီးကနှိမ့်ဆက်နေပြီကွဒုက္ခတပိလနာထောဒုက္ခတဒုက္ခသစ္စာဤပိလနာထော
ကိယံပုဂ္ဂိုလ်ညတ္တမပဲအမျက်နှိမ့်ဆက်တတ်တဲ့အနယ်သဘောဒီ၎င်းဟဲ့ခန္ဓာကိုယ်ထဲမှာပေါ်နာတဲ့သဘောလေးဒီအောင့်တဲ့သဘောလေးဒီကျင်းတဲ့သဘောလေးဒီခေါင်းကိုက်တဲ့သဘောလေးဒီခါနာတဲ့သဘောလေးဒီအာဘိုက်စားတဲ့သဘောလေးဒီအပေါ်ဆုံးကျင်တဲ့သဘောလေးဒီအလေးဆုံးကျင်တဲ့သဘောလေးဒီယင်းနဲ့အောင့်တဲ့သဘောလေးဒီရှူဝါရှိုက်တာမောတဲ့သဘောလေးဒီမူးနေတဲ့သဘောလေးဒီဝေးနေတ
ขันธ์อะไรกันนี่ปล่อยละไอ้ตัวนู้นปล่อยละรู้สิตัวก็หนูพมุนเนี่ยฐานะฉันน่ะล่ะสิ้นเยอะล่ะไอ้สิ้นเยอะเลยสุดแล้วก็อะไรบาลุขันธ์เนี่ยอะไรอันนั้นพี่ดินนาตรงใจใกล้แค่มูวีเอาที่ตัวบอลลี่ปล่อยละตัวบาลุมันลุปล่อยละอันนั้นพี่อันนี้มูวีเอานาจินทงใกล้แค่นี่แหละเย็นจัดอะไรมอนอะไรเอานาอะไรตัวชุดจัดอะไร อาซาดีอาบีเว้นไก่ตาดีเว้นชุดตาดีอเมียวส่งมาโยกิดูเย่อันนี้ปอลาเดมีอะไรทำมาดีฮะเดเวที่ขานาโกเรก้าปอลาราสุโรเฮ้ขานาจิกาบาเตสาร์นั่นเป็นที่ขานาเรามาปอลาเรตยาดีกันเลยบาเตสารีปอลามาทั้งหมดตัวกันนู้นเย่ตัวโมเป่าเตโมตัวโมว้าโมเป่าเตโมว้าโม ที่ไหนแม่ขานาจิกาบาเตสาทำไมดิขานาเรก้ามีวินว่าพิบปอลาเรียมันเดียกาอบาเตสาทำไมของใกล้นิราลิกาโอขานานิราลิกาโอโอ้แต่ลุงอ่ะงาลุทินาระแต่เกี่ยงงาลาทุกขาเตสาระทุกขาเตสานอเจนิราเลปูนิราเลอ่างนิราเลทำไมตุปอลาได้ปอลาเรโอ ทารียาดุกัดเดสซาบาลาลุติไลแดงติไลแดงข้านาบอกูพายาวข้านาบอกเนี่ยยาวเรียบมาโอ้ดาดุกัดเดสซาดีบาลาเอาเงินเนี่ยบอลายเล่ดุกัดเดสซาจิงเนี่ยบอลายเล่นาราลีบอลายเล่อะไรดุกัดเดสซาเบลุดาดุกัดเดสซาดีบาลาลุติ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 เนี่ยเรื่องจะมาลุเอี่ยนลุงานาไลดางาอังไลดาอิตามัมมา ดินนานีราห์งาเวอิตโตฮามัตมีดินนานีราห์ตัวบริยังงาอุสาเวอิตโตมีอัตตาดินนานีราห์งาสุดะสวยแลนอายุสารีลาวาอมลาดินนานีราห์กุตุกะบาเตสาลุสมพยาเอานีราห์กุเลเจนีราห์กุเลปุนีราห์กุเล ดูการเทศาลุสุบยาเลกเรกะงาอ่อนเนงงานนาเรงงาจินเนอิตมัมมาอิตโตฮัมมัตมีอิตโตมีอัตตาสุเรตนามานาดิติปอลลาเซอาจาวเอ็ดดาบยอราบวิรนันเนงงานเนมยอสิเนฮักวิรนันเนงงานเนมยออังเบลโลวามเลนาราลีปอลายเลอูดูการเทศาวะละของลีกไกลายเลอูเยมังลีอ่องลายเล นาลายเลยเจนลายเลยปูดวายเลยอีทับยังขันเอากระมาตุระกันหนุ่ยเบรมาลีปอลามปอลามบาเตสาลุสมบัติอ๋อทับยังสมบัติขันเรปอลาระกาดุกัดเตสาสมบัติจะชาลิจักกันเนี่ยสมบัติชาลิจักกันอ๋อแล้วโอ้งาตุระยาวจามิมมะกุสมบัติดัลลัตเตสาปมาสมบัติดัลลา อ๋อทำไมเทศบาลมาสมัยจะชาเรียนยามุเทศตีเรียนบ่บาดีเรียนฮันเทศตีเรียนยามุดินยังกูบ้านยังคอมเลยเทศานี่อ๋อดินยังกูบ้านยังคอมเลยแต่เดชมาทักกันเนาะทำไมอันนี้นาราเอาหน้าตัวนาจินากัยตาเกล้าลิกาบาเทศาอาตุโบลาลุตุรุโบลาลุชิยกรุเนียดานาชนะกลาสิเงล่ะโอ้เอาหน้าลิโบลาเงล่ะ นาราลีปอลายเลยเราเสียเรื่องสุรกาดาชิมยาวมลุกปอลาดาลาในเสมลุกปอลาเราทำยังเอาหนีเด็ดดุกัดเดสาตุบาลุกมลุกปอลาดาเราจะดุกัดตาปิลันนัทโธเด็ดดุกัดตาดุกัดเดสาอีของไก่หนีเด็ดตัวลิโกดุกัดเดสา ไปนานนี่เด็ดบอลีโก้ทุกขาเทศะเช่นแบบเดออ้าวนี่เด็ดบอลีโก้ทุกขาเทศะ
Munidaligo. Oh, Jiza, Kanagura, Honega, Second, Dinaga, Yigan, Hunaka, Morgan, and Nega, Omne, Pola, Dam, Mandamia, Patessa. I do look Pola Luci, Niadana, Chanala, Siela. Siena is Ura, Didokan, the Sali, Pola, to Palomalu Pola. Oh, to Budu, Nesemlo. Hotapo, Kanago Nesemlo. Man, Palino Gabriel. Kaya buku ku nyata mepe amian neset to aneh dapat dilakukan. Uma pemung gongkai te, wira naduka tersaga. Pemung gue neset masuk mu awi tua menesetu. Mau lai, pemung bayi nani dah ini bayi nani dah duka tersaga di. Pemung gue neset mas doa itu ni tua menesetu. Doa itu dah lugu menesetu. Uma lai, eno oh yang itu kusikunga ข้าไหนข้าหน้าได้ลูกแบบมันไม่มาข้าหน้าเลยส่วนมันไม่กูว่าเนี่ยใช่ไหมเพื่อกูตัวมันเนี่ยใช่ปุ๊บถ้านั่นไม่รีดจับเยอะตัวมันรีดสั่นเนี่ยน่าเลยเอามือเปล่าเนาะถ้าจังกินยาปกโกโก้ยาดามะเบะเอเมียนในเสตเตะเนี่ยตัวดีละก็ทำยังไงของใกล้นี่ได้ลีก้าดูขาดเสียดูขาดเสียดูขาดเสียลูกไปไปในนั้นที่มา Ari kongkai tahu ngasure aswelan kemah. Nampol sih kongkai dia wirna bawa ngadu aswelama. Tapi wirna ni ngane meyo awlu. Ngarana wirna ni ngane meyo sih nasi. Karena bawa bayau ni mah. Pasal apioli ni meyau no. Tapi wirna ni ngane meyo awlu. Ari aw nali pola ini dokat sahwe. Ari dongan sahli tu balu bu pola. Nasi melu pola. Ajar orang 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 duka tersabeh. Duka tersabeh lu sumpah duka tersanya. Orang nasi ni dahwe. Kau ni kailan nasi piami. Pengli nalaian lu nasi piami. Nasi piami lu sumpah je cha ni dah kisanya. Banyak le. Kisanya. Kisah surah aluk pobia. Kisah surah balai. He doga tesa, mim balu tale, cunon nesa tapari, mim balu pu polara ro, cunon nesa melu polara, doga tesa tuha balu tale, tu polara balu melu, oh, betul umian nesa melu, ode, kaya pokok kanago nesa melu no, tapi he kana. Mindi dah balu kan dia, tapi nisa kara betul ya Allah. He kana mindi dah balu tatale, nisa tatale betul ya Allah. Nisa kara le betul ya Allah. Dokan dah bilan nato, dokan dah dokan dah zai bilan nato. Kaya buku gonya dah mabe amya nisa tatale ane tu wadi lagau. Doga da denga da do doga da doga de zai denga da do tanaya ujala damai suwa yuk ma bibiya goyang kamadui amye kani yare ane dwo di lagau chisa hai kanai yali neile ne se ta de ne se le kanyare oh tajam lo au nali pola ele ne se piyami chinali pola ele Nasi piambi lo semua je cara dia niaga kesannya. Dongga desa lo semua je cara niaga desanya. Tajam apang apang gu tidak ada desanya. Asai asai gu tidak ada kesannya. Siapa sih lah? Alam dua bayi lah. Ajar lo payah sih karena gu mana dulu nasi ulan nasi ni lah. Eh, cik sah nasi kan ni. Ani masih sahuna gu. Mian suamnya kan, cina ini ngabian sih kurang mian cium, bosen tiyali hobi wakui, igra damaraza bigelnya nabi bilido, sunda diri nada yewa, penabe doa nak tadaran, bosen tiyaga kena pasi de, bosen tiyaga penapa, bosen tiyaga sura body engka bosen ka. Ano upaya do body ingka bosan kan memalukan desa tiang
อัจฉริยะบ่ตัสสะติปุญญะด้วยอสัยอไปนี่บ่ตัสสะติปุญญะอัจฉริยะนี่ตัสสะติปุญญะอสัยอไปนี่อะริมาบ่สินคุณบามานัมมัตติกะตติปุญญ์เนี่ยบาบ่สินแลตติปุญญ์เนี่ยถ้าจําไม่ลึกตันตาริตันตระตันนะตะวะทุกขวินาตะนิ ตัตตะตะเมสะโพสิงเกมาราตินะปะมัตตะนิโพสิตวะเยสิเมตัตตะติบวะมุฏฐะกุฏฐะมาอาสาติมัตตราปะติอัมมัตตะนิกะยังกะตาเอวามาติคุณุเปตานิกะคุณะติงหังออตะเรนสาอิมัมมันตังโพสิงเกสะปะนามะหิโพสิงโกตติสิงคาตอธัมมะนังวิสโยตถาวิริยะปิติปัตตะติโพสิงาสะตถาปะริ ธรรมาตุเปกะโพสิงกาตัตติติตัปปะทัตตินะมุนีนันตมะตะกะตะภาวิตะบุลิกะตานัมมะติตติโพสิงนะนัมมะตะกะบาโพสิงแลนัมมะเนกะธรรมวิสยะโพสิงเนนัมมะเนกะบาเรแลนัมมะโตงะวริยะโพสิงนัมมะโตงะ ถ้าจำรู้ธรรมวิเศษตัมโมสิงปีรอวริยะตัมโมสิงปีรอปีติตัมโมสิงปีติโพสิงบ่เปียเอาไปเนาะปีติตัมโมสิงปีติโพสิงนอกจากปัตตติโพสิงเนี่ยบาโพสิงนั่นแหละปัตตติโพสิงข้อนัมมะ6ก็ตมาติโพสิงเนี่ยบาโพสิงนั่นแหละอ๋อตมาติโพสิง นั่นแม่ขวงอุปัคขาบ่สิเนี่ยนั่นแม่ขวงอะไรอ๋อบ่สินเตียปะนะป่ะอะดออ๋อปอยาขันนาลิปมานายนาได้อปอมาอ่องอ่องในอปอมาจีนจีนในอปอมาหุบล่ะเอ้ออะนี่นาราอ่องนาจินนาไกตาแค่ดาเบรมาลิปอลาปอลาปอลาได้อาการจังยกฤยุคติหนันติเวรณาฤติไข้มณีดอเวเนี่ยอ๋ออาลุงอ่ะอกုံลุงอ่ะดี โลกายมาลิตัวเราก็นึกตัตวะวาระกาตัตวะวาระมาสินสุดะตัตวะเยฉียาอจีสงมั้ยเนาะสินสุดะตัตวะเยฉียาเนี่ยจี้บาเลยสุดะตัตวะหาอลุมตันไม่ใช่ตะหลอกกูชาป้ามาเลยมั้ยเปียหอมล่ะไอ้อะสินสุดะตัตวะเยฉียาอจีวาสรแล้วจ้าเยฉียาไปเป็นฉินเตฉียาไปဖြစ်ๆป่ะ နောက်ဆုံးဒီစင်ချီရတဲ့မှာပဲဝင်ချရတာပဲဟုတ်ပြီနော်ဒီတိုင်းပဲစိတ်လိုပဲပျော်ပျော်ဝေဒနာလိုပဲပျော်ပျော်ရုပ်လိုပဲပျော်ပျော်ဓမ္မလိုပဲပျော်ပျော်နောက်ဆုံးမုံဝင်ပန်းဆုံးကဘယ်ဝင်ရမလဲတစ္ဆာဘယ်မှာဝင်ရမလဲတစ္ဆာညာ၌ဥတိုက်ခြင်းနောက်ဆုံးတစ္ဆာမှာပဲဝင်လိုက်ရမယ်ဟုတ်မလားဟေ့ဒါကြောင့်ခေါင်းလေးကြိုက်လာရင်လဲပါတစ္ဆာဘယ်ကလေးနာလာရင်လဲ อ่องลายเลยเจ๋นลายเลยอู้ดาทุกข์ทิสสาริบาล่ะดาทุกข์ทิสสาริบาล่ะลูกไอ้ดิลูกอ้อมไม่ไปดาติไปดาไอ้น่ะกูตติตัมโพสิงตติโพสิงบาโพสิงแลตติโพสิงอาจารย์เราบาไปล่ะอ๋อดาทุกข์ทิสสาริเว้ทุกข์ทิสสาริเว้ตรุปอลาได้ปอลาได้ไอ้น่ะบาลุกขันเนี่ย เนสเซปยัมมีเนสเซปยัมมีလို့ဆုံးမြတ်ချက်ချနေတာကဓမ္မဝိစယဘုဇင်ဘာဘောဇင်လဲဓမ္မဝိစယဘုဇင်ကြည်စမ်းနာထုံကျင်ကြိုက်ခဲ့ဘယ်ဓမ္မလေးတွေပေါ်လာပေါ်လာပေါ်လာတိုင်းပေါ်လာတယ်အော်ဒါဒုက္ခသစ္စာတွေပါလားလို့သိနေတဲ့ကတတိတံဘောဇင်အော်သူတို့ပေါ်လာတာဟာနေဆက်မလို့တသက်မြတပါဘာမှ အကျုပ်ပြမမှာမဟုတ်ပဲနှိပ်စက်ဖို့တသက်ပေါ်လာတဲ့ဓမ္မတွေပါလားလို့ပိုင်ပိုင်နဲ့နဲ့ကြည့်တော့အောင်းငနဲ့ပေါ်လာရင်လဲနှိပ်စက်ပြန်ပြီကျင်ငနဲ့ပေါ်လာရင်လဲပူတာလေးပေါ်လာရင်လဲအေးတာလေးပေါ်လာရင်လဲလှုပ်တာလေးပေါ်လာရင်လဲတောက်တာတင်တာပေါ်လာရင်လဲဟူးဣရိယာပုကတော့ရုပ်ကတော့လူမမှာပဲဗျာခြေတော်ကလေးလဲဆန့်ရင်ဆန့်လိုက်မယ်လက်ကလေးနဲ့ကိုင်းကိုင်းလိုက်မယ် อ้าวกูก็ดิไปแห่ๆๆๆไม่เข้าล่ะคิดซะไม่ชิบอิริยาบถนี่ล้วยดาเปียงน่ะตะตระไม่ชิบอดิคะก็တော့ขันธ์บ่บ่ายောက်นี่โหนะลงเป็นมั่นนี่บ่ไปหลุเลยရှင်းล่ะ
Nah, di baik di ni, yogi tu ye, kali jalan, di mana baik di ni tu, kalau tu, suci lah suci mem, yue jin lah yue mem, hisam sih tu. Iriya tega pada nama, arah kat penyat de, tega pada nama sih tu. Di ka yeji daga tu, kanan bawa bayau ni bu. Oh, dan nisan di dari bala, oh, dan nisan di dari bala, so, kanan bawa nyayau ni tu, dan nisan jami tu, ti ni daga, dan mau wisaya tambosi. Dukkan tersari balal uti niraga tadi tambose nisabjami tu dah nisanirari balal, dah kanasilu nisanirari balal, kanasilu nisakaniara balal, semua je cha niraga dhamma wisaya tambose, edulu kanane nyane kakane niya tu sabi biruma semua je cha ne atau api niraga wariya tambose, apa tambose le? Aduh, kanapa nyayang ni lo? Ayeh lo, nganalai daru, ngaulai daru, ngacenai daru, ngasoe didi laba umla. Oh, ngasoe didi melau ya. Kanapa bu bayang ni lo? Kau jang, nisah kaniara kanaji apa tesa? Nisah piambi lo tini re nyangga. Aduh, tini re dema tadi tamu senapa paula. Hat tadi tamu si usau ini datamari mungkin to ma agom babi dah ya. Semalai, anda mungkin drama khusyuk atau mosen seorang, temari di temat dengan apa pinjam mungkin pabi dah biasa. Semalai, oh, anda mungkin teri temosen dengan mereka uria kalau temari temari mampau lah, temawa yang mati biasa. Oh, malai, oh, anda mungkin lusin panglai do teri mungkin temari mungkin pinjam mungkin, dan mungkin ni agung pagar abe. Mosen ni biar mosen, mosen teriak temari, teri temosen. Dhammawisaya tamose, wariya tamose. Tak lulu putte ni rano. Kau ni mian kai lain le, ni sebiami. Pergi mian nalain le, cerok ni mian cina lain le. Bahasa lu ni sekar. Hei, betul ni sekar. Kanaji ka bahasa. Bapa di kana, bapa lu doka di salu perar. Hei, betul ni sekar. Okan dah lu tiga guga ngasur dah dedi laumla ngasur dah dedi kalle kanane lamakan ni nau malai, tanya, urinane ngane mayosin esra, bedu yoga bayarom lebi, bedu kacara biro, niang, bedu kacara biro, niang ngasumya je cari do, ke dibe ka ngasur dah dedi kau laumla, biro nise kana tu miabio la kurai miala. Kurang kena monyet, macam dah semua je cari lor. Bajau nara le, bajau aw nale. Di yoga urinari bajau cipta le. Tanya lah siapa, lu deh lah. Betul bajau deh. Uzi kaisa, kena bawa bajau lu. Oh, dah bi yoga tu ye, kena ga cium ni se kena ga cium, kena ga ni se kena ga. Kau kena sih lu ni se kena lebih ya. Oh malai, kena mesti ni sekarang jauh, mesti lor. Aino, kena bonya yang ni dekat, dah kena sih lor ni sekarang ramai li, kena sih lor ni sekarang ramai li lu, ni ane pemain ni ane semua je cara, aje lu mesti ni pabu sura doa aku lau malah, malah lor, mesti ni ane doa le malah, tu kena sih itu ni aron ni sekarang ni ama belu. Tiga negara kan, ni ane sudi aja, cah negara juga. Tetapi jenis ni sura loba kor laum lah. Mana ada yogi tu ye? Kan apa bayau ni lo? Orang nisab jami lo, semua aja cah tiga negara juga. Kau ini mati dia awis aku laba um lah. Tahu ini yogi tu ye? Tadi wisi ke sana saya kili tali di papa tuaro sejam apa bila kili lara bo. Aduh itu hari gala cile lah, aje lo macam mana hari, hulu biad nasha malu, dilu biad nasha lalu lo, hulu orang lalu, dilu ngok dalu lo, ha hulu macam mana dalu lo, dilu macam mana dalu lo, padku mama pola robehne, tak ada betul logli natur, karena ija birama di logli poma bape lah, nite lah, di logli bape lah. Nita daga piti, ho labi biya, nita daga balai. Wu piti sura alagani welu ya ramamu be. Ho lai, pasar tan na yung ne, atuga ne ma, ayakong ka ne ma ne yung ne, special nasty ne, chayan ne yung ne hari piti pita lah.
ရှင်းလားတကယ်ပါရဂူကြီးတွေနဲ့ပြလို့များဟာဒီပီတီဖြစ်နေတယ်ထင်သလားမှန်သွားမယ်မဆိုင်ဘူးအမေရိကန်သွားကုလို့ဒီပီတီမျိုးရမယ်ထင်သလားမဆိုင်ဘူးအမေရိကန်မှာကုကုဩစတြေးလျမှာကုကုမြန်မာပြည်မှာကုကုဘိန်းနောက်နဲ့ကုကုအင်္ဂလိပ်စင်နဲ့ကုကုစိုက်တဲ့စင်နဲ့ကုပီတီဖြစ်ချင်ခန္ဓာပေါ်ပါရအောင်ဘုစင်တရားပွားများရမယ်ဘာတရားပွားများ ဒါကြောင့်ဘုဇင်တရားကိုဘာဝိတ္တဘဟုလိကတာလို့ပြောတာပေါ့ဗျဟုတ်လားဟင်ဘုဇင်ကတတိတင်္ကတော်ဓမ္မနံဝိဇယောတထဝိရိယပေတိပတ္တတိဘုဇင်ကသတထပရိတမာရုဘေကဘုဇင်ကတတိတိတဗ္ဗဒတိနာဘာဝိတ္တဘဟုလိကတာတော့အချင်းချင်းအဖန်ဖန်အထက်ထပ်ဘာလို့ရမလဲပွားများပေးရမှာတော့အောက်ကနေပေါ်လာရင်လဲ နေဆက်ပြမယ်ကျင့်နေပေါ်လာရင်လဲနာလေးပေါ်လာရင်လဲဒီတိုင်းသာကျူစာပွားများပေးနေဟုတ်မလားတူတူကုစရာရှိတဲ့စီထိုးစားရှိတဲ့စီထိုးစားစားရှိတဲ့စီကိုစားတောက်စားရှိတဲ့ရံကိုတောက်ဟုတ်မလားတောက်စားရှိတဲ့စီလဲတောက်မှာပဲတောက်စားရှိတဲ့အာရတက်ကိုလဲစားပါလုံးစားရှိတာလုတ်ပါအင်္ဂလိပ်စီဘိန်းတော်စီကုပါဒါတူတူတဘာဝချက်ချက်ကုကမှကုဟုတ်မလားအဲ့ဒါကဆရာကဆရာအလို့ဆရာလို့ โยคีตะบี้ลุมมังกะละกุลุกุลุเสียกะตุลุกตุลุกเลยโกกะกุลุกุลุเสียกะตุจ้วจินะเสวะเนกุเลยโดแลโดจ้วจินะธรรมะเนกุရှင်းก็ရှင်းล่ะอีเสียเสียกุรากะโลกิเสพยาเปิระเสกะโลกุตระเสปิติกะธรรมะเสเนกุมายะดาရှင်းก็ရှင်းล่ะ อันนั้นตัวใจลายอีตาจังมะลุอะดอคันนาปอญัญย่องนี่รอหายุงนาริกันนาริตุนาริเหล็งนาริกောက်ตาริกุยตาริออรารีหิตตาริลาดีลากายปัตติสิทธาปัตติเจ้อ๋อชุยเปียวยินละเต็งๆมั่วๆนุ่นๆญัญญะมั้ยออราหิตตาจันนาถอราบาตะคูมาไม่ลาดอกอีสิสิเวหึบาบาเสต่อมละเอต่อดาพ่อ เอกุสาชิดากูปอแกลุษาชิดาลุกขันธาတော့မင်းတို့ဘာလို့လို့တော့တော့နေစက်မှာပဲဟောဟုတ်လားကြီးกูပါမင်းတို့စိတ်တန်းကြกูจินะกูဒါပေမဲ့ကွယ်တခုတော့တောင်းမှန်တာပေါ့တဘာဝထက်တော့ဘာမှပုံမလို့ချက်နဲ့ဒါတော့မှားတာတချို့သားသမီးတွေကဘာသာရေးအသိမရှိဘူးဗျခက်တာကဘာသာရေးအသိမရှိကြဘူးဗျမရှိကြတော့မိဘတွေဘုံဘွားတွေကိုခါတက်တာစေခြင်းနဲ့ဆိုတဲ့အဓိပ္ပာယ်နဲ့ အတန်ခါလေးတက်တောင်ဆိုမော်ဖီတွေပါလေထိုးပြတယ်ထိုးပြလိုက်တဲ့အခါကျတော့ဟိုမိဘကအရင်တော့ကတော့ဒါလည်းတရားကလည်းမကိန်းတာလည်းပါတာပေါ့ဗျာအော်ဟစ်ကြီးတွားတော့သားသမီးတွေကဘေးကလူမာဆောင်တွေကအဲ့ဒါကြီးကြည့်ပြီးတော့မှစိတ်ထဲမချမ်းမသာဖြစ်တော့တက်တာအောင်ဆိုပြီးတော့မှဒါဆရာဝန်နဲ့ညှိနှိုင်းပြီးတော့မှဆေးထိုးခိုင်းတယ်ဟိုပညာရှင်ဆရာဝန်ကြီးတွေတကယ်ဘာသာတရားကိန်းဝတ်တဲ့ဆရာဝန်က
တော်ဝင်စေးတိုက်ကဆရာဝန်ကြီးတွေဆိုရင်သူကဘာသာတရားကိုသိလေးစားတဲ့ပုဂ္ဂိုလ်တွေပြီးတော့ဆရာကြီးဒီဘုန်းဆက်စီကဆရာကြီးဒေါက်တာဆန်းလွင်လို့ဆိုရင်မထိုးဘူးသူမထိုးဘူးသူလူမမာကိုတရိတ်ဆန်ဖြစ်အောင်သူဘယ်တော့မလုပ်ဘူးလေတဘာဝအတိုင်းပဲဖြစ်စေတဘာဝအတိုင်းလေးပဲဖြစ်စေတက်တာအောင်လို့တာနဲ့မိသွားအောင်လို့တာနဲ့အတိပြတ်သွားလို့မတူဘူးလေဒါကြောင့်မလို့ဘာမှမသိအောင်ဘာမှမခံစားအောင်ထိုးပလိုက်တဲ့အခါကျတော့ဘာတိမှမရှိတော့ဘူးနှိစ္စတာလည်းသူမသိတော့မဆုံးလည်းမဆုံးပြတ်နိုင်တော့ဘာမှလည်းမသိတော့ဘာမှမသိတော့ဘာဖြစ်တော့မောဟကအရင်တော့အော်နေတော့ငါဒေါသဘာမှမသိတော့မောဟကိုင်သေမမော်ဖီအထိုးမခံရအောင်ငိမ့်ငိမ့်နေလွယ်မဲ့ထင်သလားဟွန်းဘယ်လွယ်လိမ့်မလို့အဲ့လိုပတ္တတိကိုဤငိမ့်တဲ့ချင်းစိတ်ဤငိမ့်တဲ့ချင်းကာယပတ္တတိစိတ်တပတ္တတိဖြစ်ဖို့
A Gugrega, a late Yam Yan look, Kanda Bob Bayanga. This Satayago Yam Yan Natava. No Tema Yam Yan Santava. A Gulo, oh, Nisepian, Nisepiani. Who can I shoot on Nisep Kaniara Bell, Sompianida? Nalong de Mala, Nalong de Manala. Nalong de Manami. Nalong de Mana, eh, Pedule Niseka. Pashilo Niseka. Oh, Kanashilo Niseka Ravelu, Tigre Guga, Nagang Tugang Master to the Laumla. Titi Le Pumli Vivia Kai. Teji Man Yangwe, Inga Lichen, a piece of the Abia. Shella, I got a piti tamose, patati tamose. Oh, the Maria Le Kong like the Mapioman in it. The Digo Loma Mamida. The Digo Loma Mamida, shoo him my innocence of the Java. God. Pomono, Papono, so that I may shoo him my never suit the Java. God. The Domia Miava, Motu, Diditiane, a legion low lara popular, shoo him my innever, suit the Java. God. Do Jamea media also was in the time. A man, Menet saw it, Ayata, Yimucho, Conbari P. Metanakai jelly down the lady. Yogi was a little like Aya Gutanian, like it. Happy Kare Ayama, Canali Piande, Canali, Susie Java. Do Yoka luck, Duma Hila, Chubis Amlo. Malia Pacho is to die. Suruze jangan ni lor tu kens di polo di siju korapo ayoga tu lah atau cawsia kau ni yoga bepi orang ni ni set cawu jadi cawu orang ni midu gay lupa hari cedan ni di cinyu ni aku piak kau balak wira na bimbing tanah kansa amla tu dah jadi cedan orang tu keluar midu gay lupa ni lah anak bumbu mandiri mati asal Pomoya, the Yapuna, Dangara, who got Jesus and Sarah in a twitching like that, this Sarah in a twitter, and not Terry, Miai Tiguyara, Sarah, a pooching like that, Tatamidipo, Tatamidia, Pomona, ah, Jesusama, Bo, do Tanga, Pagin you, Jesusama, Bo, Terraboy, the Yahoo, and Hopi, Hobby, the Kabila, Pauta, Jesus Satiana, Jesus, I don't the only Jesus at Kajarama, I just Bali, Kare. Mama ya, dua orang, you know, semua ni le, siapa le, tu tor, dua orang, oh, cina tu macam mau biar, ada semua orang tu le, tu pula bujur na, semua yang orang ni le, na cina apa biar, semua daya orang ni bo, anak tu hajapi, dua orang punya biar, nanti yang ni yang lau ni le, kacau, memang ni soi, tu tu ye macam cuci dua orang, me iya le, kau tanya je, me kau salah tu dua orang, kau dah dua orang, memang nganai tu, keliru. Nah, bapa kene soi walah. Mee bapa mui lu cai lu bapa baru lah. Oh, kulo kulo thara bapa. Hei, bapa kura ye cura lah. Ili bapa dia cura bapa. Hei, ini dia lu leh. Naga leh leh. Hei, bapa kulo kulo ni. Ii, mana lu dah bapa tu mili bapa ni. Ili, gua kulo kulo sama bapa. Hei, gua kena bapa ni tu niau. Kek, ah, sama seni sih lah. Oh, sih bapa, eh, sama tak. Siyo, tak mampu bapa, eh. Kasihlah tahu lah, kepiwi lah, piwi, eh piwi, kenali mana lah, deh, kenal sesudah jalan, kai, pelak kau ngai tu le, kenapa bawa bayau thalu, yoga lu sama, cuaca sama, semuanya lu cuaca sama, di dia tak kau elu aman kaje pira. Oh mula, dekai amak gembir dia hari. Tapi loli, oh, tu dekai ini dekai lulu tua rabe. Tu meroi ini lulu tua rabe. Yang ini terthama, di lulu dia ul palai ngopulu, PDP lulu masono. Wanah lulu masono, oh, Jesus saja nak deh ha. Moha juna deh, Pima juna deh ha. Tami uli ribo, eh? Oh, tami lihat dia awal nusai, di lulu be, siu emma ini suri dijar. Amali tu ye dah, yuklah
Pio piang nunyan lo. Nau song timo mo. Tien lai da no. Kong nang ane tu lo. Kali liu timo mo tien na. Amali le nyo tu lo ba. Kui piang. Kui nyo na. Ani ma yuk la ba. Mi shu ya siya la ma shiu ya. Kai. Ako ngwai na ni ra ba. Tien lai da ti bi tu ya no. Mi shu ya siya ma shiu ka. Uriyo tan man tan kali liya. Sali ne. Ena ane mi ta chu ya ka ja. Tui zi shi shi ni cha. ที่สั้นถ้าจะอัตติจีจีอัตติเนจินเถอะปารมีเด็กขันเนี่ยเลยอะขันดาปุ๊บเนี่ยยาวจ้าไอ้ยกิดูเลยอามันเงี้ยเนี่ยตุรังก้อนดิเตสัตยาขันนั้นยาวเตียรีโวน่าจะมาตามกูยานิบีสุรากันตุรังก้อนมาบงกันปารมีชีลูกดิเตียเนี่ยตุนิยาระห้องมาเลยแล้วดูว่าทีวีจีห้องไม่เจนอ่ะ อารมณ์ตัวเปล่าอย่างไรเพราะที่อาตมาอิจฉามาโมปุ่มแม่อาศัยนักการเงินลีบอและสิ่งนั้นไม่ได้ดันในนั่งลาบว่าไม่ต้องได้เวจ้าวจะสวยพี่เอ็มยังไม่เบียวิปัตนาลีลาเจนีอาศัยนักการที่เจ้าพามุทุติดูกาอายุมาเลิกกติมีอีโอ้ตุ้มยาเปล่าไปไหนโอ้การเรื่องก็ยังมีหลังรู้วงนะวงนะท่าทางวิโดมะงานไหนสักไหนทำมาเส้นไหนเส้นไหนสักงานมาหอบผู้พยาอารมณ์โย พยัญชนะเราเนี่ยปริศนาถ้าปุณณะขณะขณะเจนเจนอันพามาทัดทัดบาวิดาบาวิลิกตาเจนเจนอันพามาทัดทัดเลยพอมีอาทุปยามะห้องมาเลยนี่สิปุ่มมาอาศัยนักการงานลีดาอาทุปีติจิจุมยานาฮะห้องมาเลยห้องมัชชิมสันยิ่งกูยกรู้ยี่ปรนัยสัตย์ไทยมาเปล่าไทยมางานไหนสัตย์ไทยมาเส้นไหนสัตย์ไทยมาสังงานไหนสัตย์ไทยมาฮิ่งมาบู พี่เราอะไรลูกเด็กพี่ลูกอะไรที่มีขนาดนั้นฮะนายไงยีลูกอะไรลูกมุยยีลูกอะไรสีวายยีลูกอะไรจามายยีลูกอะไรมีตาสุยยีลูกอะไรเอ็งน้องยีลูกอะไรเป็นลูกอะไรเนี่ยตุ้ยตุ้ยสัสสัสที่มีขนาดนั้นฮะฮะบีฮะบีฮะเนี่ยตุ้งตุ้งข้ากันเนี่ยงูงูยีเนี่ยพี่กงมีตุ้งตุ้งลูกดีพี่กงมีที่ดีแบบอะไรพี่กงมีอืมเอ็งอาบ้าเจ้าเนี่ยแต่แกกูขนาดบ่ยังไม่อยากได้ มันพี่ภาษีเนี่ยยกอยู่ยาเลี้ยงจะมาเป็นเราไปอาศัยมาเปียพี่ทุกอนาคตนอกจากที่ที่อาปกุลีนอกจากอันนี้ชอบเสร็จเนี่ยมันรู้ที่อามันไม่ชอบเชื่อมั้งล่ะเออมโมนุสเอกงาเสียนอกจากลงตรงเนี่ยมันงาเสียบ่เส้นสายอืมฮัลโหล ด้วยจีบีอะถ้าอารมณ์อะเช่นใดยังมาพิจารณาพิจารณาถ้าเจ้าลูกสามาถ้าเจ้ามันลูกป่วยอาการนั้นอังกฤษป่วยอะไรเลยโอ้ท่านนิสสัพยานี่จริงเนี่ยป่วยอะไรเลยอะไรนาราอังกฤษเนี่ยว่าอังกฤษยุ่งเลยแต่ก็ตัดติดตามบอสเนี่ยนิสสัพยานี่ลูกสมญานี่ด่าก็ธรรมวิเศษตามบอสเนี่ยโอ้ที่อะไรเอี่ยวมาพิจารณาเนี่ยโอ้ตาลีกุตรียาเนี่ยสิไหลเลยโอ้ท่านนิสสัมลุลาราไปด่า ว่าล่ะแต่มีดีอะไรสักทีพอลายเลยแต่เนี่ยเสมาลุลาระว่าล่ะโอ้เอ็นใจดีอะไรสักทีโอ้เนี่ยเสมาลุลาระโอ้คอมดี้อารมณ์งานนี่บ้านนี่ตอนนี้โอ้แต่เนี่ยเสมาลุตุเนี่ยเสตมาลีเพราะนู้นตัวดีบัวเรนเนี่ยเสมาบุกอะไรสิเด็ดที่มาลุเชียวอ่ะเป็นเรื่องมุดตัวเนี่ยเสตมาใช่ไหมดีกี่ลีดารีพอลาระตาดีอะแต่มีดีอะสุดดีอะมีดีอะเอ็ดดีอะตาดีอะดารีพอลาระตัวบาลมุลุพอลาระอ๋อแต่ยังโอ้แต่เนี่ยเสมาพอลาระอ่ะมันมาเนี่
sama, minit sama lulara. Orde luti dalia. Siapa sih lai? Tapi dia tersaya anak guliti dia, doka tersaya anak guliti dia. Minga doka bimulara, tapi dia. Siapa sih lai? Aduh nyangli ni, aduh ni pola nai titi pinat, tadi tamose. Nyane semua je cahni raga, damawusia damawus. Semua je cahni ayu pinat, jusa pinat raga, waria tamose. Aduh semua je cahni kili dari guru jinema raga. Jinai ilar di ilu puma nite laraga, piti tamose. Lu aye Allah, lu aye acu Yesus di pelara. Piti tamose, padati tamose. Pino, temari tamose. Temari atik kau na, temari ikat kata hujan, ikat kata cahaya di elung mana bah, cahaya di kamera. Oh, semacam itu lepas mana dia?
ဘာမှမပြောတော့ဘူးစေကျွလို့လဲကျွနေစားလိုက်တာပဲဘာမှတော့မတက်တော့ဘူးပါဠိနဲ့မှအညာလေးနဲ့မှအိမ်မဟုတ်ဘူးအလူမမဆောင်ပုဂ္ဂိုလ်တွေကပြပြပေးတယ်ဟာလေသူအလိုက်တင်လေးပဲစားတော့ကပြလာပြီကဲဟုတ်ပြီကဲမင်းတို့လိုမင်းတို့ကဲငါပြားလေးပို့ပေးတာပဲသူ့လိုသူလုံးနော်ဘာမှကကြီးကြောင်လည်းမများတော့ဘူးဘာဖြစ်လို့တရားမြင်တာတော့ပုဂ္ဂိုလ်မခင်တော့ဘူး ခင်ရမေယမရှာတော့ဘူးဗျာရှင်းလားတမာတိကဒီအလုတ်မှတပါတခြားအလုတ်ပေါ်မှာအာယုမလာတော့ဘူးအဲ့ဒါကိုတမာတိတံပေါ်စေဘာတံပေါ်စေတနေ့ကပြောနေတော့တမာတိဘုဆေပေါ်ဗျာဟင်ဘယ်ကိစ္စမှသူကောင်းနေမှာဒီခန္ဓာညာရောက်အလုတ်မှတပါဒီအချိန်ဉာဏ်နဲ့အလုတ်ကကိုယ်လိုမဟုတ်တော့ဘူးလို့ဉာဏ်နဲ့ကိုဆုံးဖြတ်ချက်ချပြီးတော့အာလုတ်ကိုလိလိရှုထားနိုင်တယ် ตาบ่ละลิลิชุเลยตะบี้บ่ละลิลิชุเลยปิสิองค์สาบ่ละลิลิชุเลยอย่าอาลุบ่มาลิลิชุไล่ตาโกบ่ละอุปัคขาตัมโพเสบาตัมโพเสเลยเสไม่ไต่เลยไม่จ้องจะเสไต่เลยไม่จ้องจะมะซ้าอย่าเลยไม่จ้องจะซ้าอย่าเลยไม่จ้องจะเบยอย่ากูมาไม่จ้องจะတော့เวเนอีอีลุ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 กะลิณีတော့เลยตะบอตะบอเตียะลิโกบาตัมโพเสเลยอุปัคขาตัมโพเสตัมโพเสเตียะเป็นน่ะบา ဘုဇ္ဇတရားခုနှစ်ပါးဆိုတာကယွတ်နေရမှာလားပွားများမှာလားတကယ်အလုတ်လုတ်ရမဲ့ဘုဇ္ဇတရားတွေကတော့တတိတံဘောဇဉ်ဓမ္မဝိဇ္ဇယတံဘောဇဉ်ဝရိယတံဘောဇဉ်ဒါကအလုတ်ပောဇဉ်ဗျပီတိတံဘောဇဉ်ပတ္တတိတံဘောဇဉ်တမာရီတံဘောဇဉ်ဥပ္ပခာတံဘောဇဉ်ဆိုတာအဲ့ဒီအလုတ်ရဲ့အာနိသင်အလုတ်ရဲ့ဇလအလုတ်ရဲ့အကျိုးပေး အလုတ်လုတ်လို့ရရှိနိုင်တော့ခန်းစားရတော့အခွင့်ရေးဗျရှင်ရှင်လားဒါဆူတောင်းနဲ့မရဘူးလို့အားလုံးသောပါရလားအဲ့တော့ခန္ဓာပေါ်ညံရောက်တော့ဘုဆင့်တရားကိုချက်ချက်နဲ့နာပွားများအဲ့တော့ခန္ဓာပေါ်ညံရောက်ပြီးတော့တောကတွေပြိတိတွေပါလေအားလုံးကလည်းညည်အေးလို့ဟမ်ခန္ဓာကိုယ်ကကြည်လင်ပေါ့ပါတို့မှာအသွေးအသားတွေကတခါတည်းလမ်းပြီးတော့လတ်လာတာ တေချိန်မတန်သေးတဲ့ပုဂ္ဂိုလ်အတွက်ဆိုဩယောဂဝေဒနာကိုတခါတည်းဒီညာတက်တွေကထွင်းပေါက်ပြီးတော့မှတွေးသားတွေကြည်လင်လာတော့လွယ်လွယ်လတ်လတ်ဆတ်ဆတ်ဖြစ်ပြလာတာပြဖြစ်လာဩကြည်စံဧကတမိန်တမိန်နာထမောကလနိစကတပံဂီလာနိဒုက္ခိတေတိတ်တဝါဘုဆင်ကေတတ္တတေတိတေဇာတံပိဏ္ဍိတေတဝါရောဂမုံစေသူတင်ကနေ เอเตนะทิสสาวะสินนาตุติเตหอตุอุตตะวะราอคารวะจ่าတော့อชิมมกลันอชิมมกัตตวะတို့ဖရာရဲ့တားတော်ကြီးတွေပေါ့ဗျာနော်တပည့်တားတော်ကြီးတွေကြမ်းမိုက်မကောင်းတော့ဖရာရှင်ကိုရောမြတ်ကြီးကိုရောတိုင်ကြွားပြီးတော့ဟဲ့ဒီဘုဇ္ဇင်တရားဟောပြတာပဲဘာတရားဟောမလဲဘုဇ္ဇင်တရားဒါကြောင့်မလို့ယောဂီတွေဘုဇ္ဇင်တရားဆိုတာကသူတော်ကောင်းတို့ ပွားများရမဲ့တရားလားအလုလုရမဲ့တရားယုတ်ပတ်30နေရင်ကုသရမှာပေါ့ယုတ်ပတ်30နေရင်ခန္ဓာညာရောက်အလုလုရင်နိဗ္ဗာန်ရမယ်နိဗ္ဗာန်ရတယ်ဆိုတာကယောဂီတို့ပူလောင်မှုတွေအလုံးငြင်းအေးတာကိုနိဗ္ဗာန်ရတယ်ခေါ်တာပဲဗျာပူလောင်မှုတွေအလုံးမဖြစ်သွားရတော့တာဆွဲသမီးဆွဲဆွဲမျိုးဆွဲတွေအလုံး တောကပရိဒီဝါဒီအလုံးအဲ့ဒီငြင်းအေးတာကိုဘာခေါ်တာလဲခန္ဓာပေါ်ဘာရောက်နေလို့ဟောနှိစ္စခန္ဓာရတဲ့ခန္ဓာကြီးကဘာသစ္စာသစ္စာပြန်ပြီးတိနေတဲ့ညာကတည်သွားတဲ့ကိလေသာတွေကကိလေသာတွေမှတည်ပေါ်ယောဂီတွေတောကပရိဒီဝါဒီလာအောင်မလားအဲ့တောကပရိဒီဝါဒီအလုံးငြင်းအေးသွားတာကသစ္စာဘယ်နှချက်ဘယ်တရားကိုပွားများလို့လဲဘောဇင်တရား ရှင်းလို့ရှင်းလားဒါဖြင့်ဘုဇင်တရားဆိုတာကရုပ်ဖတ်နေရမှာလားပွားများနေရမှာလားဒါကြောင့်မလို့ဘုဇင်ခုနှစ်ပါးရှုမှတ်ပွားလို့ပြောတာဗျာရှင်းမလားတဝကြပြီနော်ဒါကြောင့်မလို့ကိလနာဖြစ်တဲ့အချိန်မှာကိလနာပုဂ္ဂိုလ်တွေအတွက်အကောင်းဆုံးသောဖျားပေးတဲ့တကက်ဓမ္မစိတ်ဩဒရာအစွမ်းအလွတ်မတန်ထက်မြက်တဲ့ဒီစီအစွမ်းကိုတုံးချပြီးတော့မှ တခဏပြရလူဘဝအနစ်ရှိအောင်ကြိုးစားကြတန်ဖိုးရှိတဲ့ဘဝမှာအနစ်ရှိတဲ့လူသားတွေဖြစ်အောင်
จูซาเมียปวงเมียอัตถุจะบาสูหลุไตตวยนายสีตวหลุตอจาอุสุเปียกายมิมิโดปวงเมียอัตถุถ่าเดเตยธรรมเมียเนี่ยพระเตยตังกายรณาเมตตมมาโกปุสสอไล่จายอ๋อ ธัมมปฏิปันโนภาวตังบุเสมิอิมายะธัมมานุธัมมปฏิปันโนภาวตังบุเสมิอิมายะธัมมานุธัมมปฏิปันโนภาวตังบุเส มายาธรรมานุธรรมปฏิปันโนอิโลกุตระเตยโกมาอาลโยโตเจวปฏิมาเมภวนัญญสวาเปยโกกุเสมิโพธาวายิเสมยาธัมมเตยาโร ตังการะอปาตังการะอปานาปานะตะกวาอทุอาภิญวัลลมิปิจากงตา อุมยาอิโดยเมโกตินายโกจิโมอุมยาสุรุอาอมุปุลยะตองเสดะปองจินลีกงตองวินิยะทุกขิตังทุกขิตัง ခရယာနှလုံးအိမ်အိမ်ချင်းလင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပါလေရှင်နာမြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နားနိုင်ကြပါစေနားရတိုင်းလည်သိကြပါစေသိတဲ့အတိုင်းလည်ချင်းညာချုပ်ကိုပွားများအားထုတ်ပြီးပွားဤခန္ဓာနဲ့ပင်ကိုယ်ပဲနိုင်ဒီကမ္ဘာကာယောဂဘေးမှာကင်းဝေးတော်မူချလျက်တွာလီယာလာလီယာဘေးမတည်ရန်မခအန္တရာယ်ကင်းပေးရှင်ပြီ อริยปกฏุปกุมเนี่ยตุรกองยตนะอริยอสิจีดิผิดไหนจะบาสิเปียเสียรบยาญีญาพญาเมตตาเมียพุทธะไล่จายอ๋อเบยังเกบาสิสัยสิยังเกบาสิกุส
Da-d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 a